Merry Christmas. ကောင်းကင်ရန်ထက်ကကြလာတဲ့နင်းစံအတမဲနေတဲ့လူသားတွေအတွက်မူဆင်းလို့လာခဲ့ခြင်းဟာထာဝရအသက်ရှင်လမ်းဘယ်မှာမှမတိရှောင်းမလွတ်မြောက်ခြင်းအတွက်စုတ်ပြတ်နုံချတဲ့နွားစခွက်အထဲမှာအိတ်နေရရှာတဲ့ခန္ဓာတက်တက်မကထာဝရကိုစိတ်ချဖို့ရွေးလို့လျှောက်ခဲ့သူလူသားရဲ့ဆန္ဒခံရတဲ့ပုံစီစဉ်အိမ်နှင်းဆံဘဝခွာချလို့စုံကျက်အနစ်နာခံရင်ချစ်ချင်းရဲ့ပုံရိပ်နမိတ်အဖြစ်လို့ရင်ကျေးစင်ထုံးပြခြင်းအမှောင်ခွင့်ကြရုံဇေယုံမဆန်တဲ့သူထိတ်ထန်သွားရင်နှုတ်ဆက်တဲ့ချင်းနဲ့တရင်ပေးတဲ့အခါညောတူလာမယ်လမ်းလမ်းလို့ကြည့်လိုက်တော့ဖြူဖြော့ဖြော့အလင်းအောင်ရောက်လို့တွေးခဲ့ပြီသူဒီသာကဲတင်ရှင်ပြင်ရက်မောင်မိုက်ကလွမြောက်ရမယ်သူထူလွန်းတဲ့ပြစိရိုက်မိုက်မာတဲ့အပြစ်ကြွေစရိပိမဲ့တခင်တို့ရဲ့အရှင်မဲလို့ဝန်ခံဖို့နှုတ်ဆက်Merry Christmas. Yipwe tu. Stellung Pyabong.